Now ARG Nanganuga, Russia, CYU go just sent to Audi, Peso Yu go Kadipu Lachema, Ukraine Nanga Shiba Miyago, Russia, Tapa Wanega, Mela de Inganiga, Taika Kebi, Muro Kiev and Nima, Tanjagaye, a Miaudri alone yene, Tosis Sengabari, Russia, Jujo Muchaya Miao Nima, Ukraine Nangan Dudia Muro, Kakipchi, Yashi Riga, Deda Saya Ocho Yi Saurigo, Russia, Sedaga, Pika Taika Muja, Luce Utamanete Songeaja, ပြောကြားခဲ့ပါတယ်လက်နက်ထိမှန်ပျက်စီးနေတဲ့အစောက်အုပ်အတွင်းကအလောင်းတွေကိုအရေးပေါ်ဝန်ဆောင်မှုအဖွဲ့တွေကတည်ဆောင်လာတာတွေ့မြင်ရကြောင်း AFP သတင်းတောက်ကဆိုပါတယ်ဒါဟာရုရှားရဲ့အကြမ်းဖက်ဝါဒပဲလို့ယူကရိန်းသမ္မတဘော်လိုဒီမာဇီလန်စကီးကဆိုပြီးကီယက်မြို့ကာကွယ်ရေးကနိုင်ငံအတွက်အဓိကဦးစားပေးဖြစ်ကြောင်းဗီဒီယိုထုတ်ပြန်ချက်တစ်ခုမှာပြောကြားခဲ့ပါတယ်ကစေးသမားတွေကအပျက်အစီး
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန